မြင်တဲ့အနာဂတ်ဆိုတာအိမ်မက်တစ်ခုတည်းမဟုတ်ပါဘူး။မှန်ကန်တဲ့ပညာရေးနဲ့စတင်တည်ထောင်ရမယ့်ခရီးတစ်ခုဖြစ်ပါတယ်။မင်္ဂလာပါဒီချက်က APLS Education ရဲ့ Strategic Director စုရတနာဖြစ်ပါတယ်ဆိုတော့ဒီနေ့မှာ teacher တို့က12တန်းအောင်မြင်ပြီး GEG လည်းပြီးသွားတဲ့ကျောင်းသူကျောင်းသားတွေအတွက်ဒီဟာကပညာရေးရဲ့လမ်းဆုံးတစ်ခုမဟုတ်တဲ့အကြောင်းလေးနဲ့ပတ်သက်ပြီးရှင်းပြပေးသွားမှာဖြစ်ပါတယ်ဆိုတော့ teacher တို့ကအခုချိန်ကကျောင်းသားကျောင်းသူတွေအတွက်ပထမအဆုံးခြေလှမ်းအနေနဲ့ Global Education Global Career အတွက်ပြင်ဆင်ဖို့အကောင်းဆုံးအခြေတစ်ခုကိုရောက်ရှိလို့လာပါပြီဒီနေ့ခေတ်ရဲ့ကမ္ဘာစီးပွားရေးနဲ့ပညာရေးရေးစီးချောင်းတွေအရာပေါ့နော်ဒီချယ်တို့ကဒီစာတွဲတစ်ခုတည်းနဲ့မလုံလောက်တော့ဘူးပေါ့နော်လက်တွေ့ကြတဲ့ global exposure global networking တွေရှိမှသာဒီချယ်တို့ကျောင်းသူကျောင်းသားတွေအနေနဲ့အနာဂတ်မှာအောင်မြင်မှုနဲ့ပို့ပြီးတော့နှီးစပ်နိုင်မှာဖြစ်ပါတယ်။ကျောင်းသူကျောင်းသားတွေအနေနဲ့လည်းပြည်တွင်းမှာပဲအချိန်ကုန်မခံမဲနဲ့နိုင်ငံတကာအတွေ့အကြုံအခွင့်အရေးတွေကိုလက်ဆုပ်လက်ကင်ရဖို့စ조사ဖို့လည်းလိုအပ်နေပါပြီ။ဒါကြောင့် teacher တို့ APLS Education ကကျောင်းသားတွေရဲ့နိုင်ငံတကာအခွင့်အလမ်းတွေအတွေ့အကြုံတွေရရှိဖို့အတွက်ပေါင်းကူတတာအဖြစ်နဲ့ teacher တို့ရည်တည်ပေးနေပါတယ်ရှင်။အရှေ့တောင်အာရှရဲ့ပညာရေးအချက်အချာနိုင်ငံတွေဖြစ်တဲ့ထိုင်းလာအိုမလေးရှားအစရှိရဲ့တက္ကသိုလ်ကြီးတွေနဲ့လည်းထိပ်တန်းတက္ကသိုလ်ကြီးတွေနဲ့လည်းချယ်တို့ကျောင်းကချိတ်ဆက်ထားပါတယ်။ဒီတက္ကသိုလ်တွေကနေဒီချယ်တို့ကကျောင်းသူကျောင်းသားတွေအတွက် scholarship opportunity တွေဒါအမကဒီချယ်တို့ဒီကျောင်းပြီးသွားတာနဲ့လုပ်ငန်းခွင်ဝင်မှုအဆင့်သစ်ဖြစ်ဖို့အတွက်ကို internship program တွေပါဝင်တဲ့ education ပတ်ဝေးတွေကိုလည်းဒီချယ်တို့ APLS Education ကနေပြီးတော့ပံ့ပိုးကူညီထားပါတယ်ရှင်။ဒါကြောင့်ကျောင်းသူကျောင်းသားတွေအနေနဲ့မိမိတို့ရဲ့ပညာရေးဆိုင်ရာအခွင့်အရေးတွေအများဆုံးရရှိဖို့အတွက်ကို APLS Education မှာအများဆုံးလာရောက်ဆက်သွယ်လိုက်ပါရှင်။ APLS Education မှာသင်ခန်းစာတွေကိုနားလည်လွယ်ကူအောင်သင်ကြားပေးပြီးစာပေဗဟုသုတတင်ကြမှာကလက်တွေ့အသုံးချနိုင်တဲ့စွမ်းရည်တွေကိုပါဖွံ့ဖြိုးအောင်ကူညီပေးပါတယ်ရှင်။မေကုမေးရတဲ့ယုံကြည်မှုအဖွဲလိုက်ပူပန်းလှုပ်ဆောင်နိုင်တဲ့အရေးအချင်းနဲ့ကိုယ့်ရဲ့အိမ်မက်တွေကိုအကောင့်ထဲပေါ်နိုင်တဲ့အခွင့်အလမ်းတွေကိုဒီနေရာမှာရရှိနိုင်ပါတယ်ရှင်။သင်ရဲ့ကြီးမားတဲ့ရည်ရွယ်ချက်တွေကို APLS နဲ့အတူအောင်မြင်မှုလမ်းကြောင်းစီကိုရောက်ရှိဖို့အတွက်အတူလက်တွဲလိုက်ရအောင်ရှင်။